င်းနဲ့ကိုယ်ကိုင်းတာအခုကတော့ဘလို့ပဲဖြစ်ဖြစ်လူတိုင်းလူတိုင်းကကိုယ့်ရဲ့ကြိုးစားမှုရလက်ကတနေ့တစ်ချိန်မှာအကောင့်ထဲပေါ်လို့ရတာပဲလေအဲ့အတွက်လဲလေးစားပါတယ်ဂုံလဲယူပါတယ်လို့အခုလို့အတူတူလက်သွဲရတာလဲဝမ်းသာပီတိဖြစ်ရတယ်အော်တာလိုက်တာဆိုတော့ဘလူဝဲဖြစ်ဖြစ်ပေါ့လူချင်တဲ့ဆက်ကိုလူတဲ့လူချင်တဲ့နေရာထိရောက်အောင်တော့ဆွဲခေါ်တာပေါ့ကိုကလည်းလှုပ်ချင်နေတဲ့လူဆိုတော့အမိလိုက်ရတာပေါ့အဲ့ဒါအရင်တုန်းကလေတက်လေဟိုပကိုးမှာကရဝဲပေးခဲ့ဘူးပဲเนาะအခုလည်းအဲ့ဒါနဲ့သွားဘူးတဲ့ရှိအဲ့အရင်တုန်းကသွားဘူးတဲ့ရှိခဲ့ဘူးပဲပေါ့เนาะအခုလည်းသွားရအောင်ဆိုပြီးတော့သွားပေးပြတာဟုတ်တယ်ပေါ့နှစ်ရှည်အများကြီးအတွက်ကိုအရေးကြီးရယ်လေအခုကရေစလာတယ်ပြီးတော့သူတို့ကလည်းဘလူဝဲဖြစ်ဖြစ်ဟိုအရန်လည်းကောင်းတယ်ဆိုတော့ဒါလေးကိုဒီထက်ပိုကောင်းအောင်တည်ငြိမ်အောင်မြင်မှုကိုဘလို့အရှိကြီးကိုဆွဲထားနိုင်အောင်ဆိုတဲ့ဥစ္စာလေးတွေဒါကိုဖြတ်တန်းခဲ့တာလေးတွေအတွေ့အကြုံလေးတွေပြောပြပေးတာပေါ့အခုကတော့ကောင်းပါတယ်ဟိုအဓိကဘာလဲဆိုစတက်လာပြီဆိုကြတဲ့အဲကိုယ့်ရဲ့ဒီကြားဆရာမြင်ဆရာတွေအကုန်လုံးကိုကိုဆရာဆရာတွေကိုနာခံမှုအရေးကြီးရယ်နာခံမှပဲဒီရဲ့ဆရာဆရာတွေရဲ့ရှေ့မှာဘလို့စူးစမ်းခဲ့ရတယ်ဘလို့ဖြတ်တန်းလာခဲ့ရဘလို့စိတ်ရှိလက်ရှိနဲ့တီးခံပြီးဒီအလုပ်ကိုလုပ်ရလဲဆိုတဲ့အတွေ့အကြုံတွေကိုသူတို့သိမှာလေဒါပေါ့ဟုတ်တယ်လေဆရာအကုန်လုံးကိုဒါအရင်တော့ဆိုပူပြီးစီကံတင်းချက်တာဟိုတခုခုဆိုလို့ရှိရင်အချိုးမပြေလုံနေလို့ကတော့ပြောရခက်နေရဆိုမျက်ထောင်ခတ်လိုက်တာပဲပြေကိုယ်လှုပ်လိုက်တာမှားသွားလို့ကောက်ပေါက်ခံရပြီးတော့ကိုရီးယားဟိုကားဆက်ခံမှာဝင်ပြီးတော့မှလေ့လာရတယ်လေဟိုကွန်တီနျူတီအောင်နေတာဘလို့နဲ့ဘလို့လဲလို့ချင်းဘလို့ရုပ်ဆိုးနေတာအဲ့နေရာမှာဘလို့လောက်အောင်လို့ဆိုတာအဲ့ကြည့်ရင်အခောက်ခံရကြည့်ရင်အခောက်ခံငယ်တိတ်တောင်ပောက်ပြီလားတဲ့